ဒီဇလန်းလေးရိုက်မယ်ဆိုတဲ့အချိန်မှာအဲသူတို့ဇလန်းပေးရပေါ့နော်ဇလန်းဆက်ညှို့ပေးရဆက်ညှို့မခံရလာပေးရအချိန်မှာဖတ်ကြည့်ပြီးတော့သူဇန်ညှို့အရန်ကြိုက်သွားတယ်ဇန်ညှို့အရန်ကောင်းတယ်ပြီးတော့နောက်ဟိုသူတို့လောက်ရမဲ့ character လေးကလည်းသူတခါမှမရိုက်ဘူးတဲ့ character နောက်သူတို့အတွက်အဲတေးဥဆောင်အနေနဲ့အများကြီးစူးစမ်းပြီးတေးဥဆောင်အောင်မဲ့အချက်လေးအများကြီးပါတယ်အဲ့တော့သူအလိုထပ်ပြီးသူတို့ပညာရေးထပ်တိုးမဲ့ဇာကားလေးတစ်ခုဖြစ်တယ်အဲအကြောင်းသူအဲရိုက်ဖြစ်တာပါဟုတ်ဇလန်းပြောလို့မရသေးဘူးဟုတ်အဲသူတဖွဲ့လုံးပေါ့နော်အတူတူ Mr. Terry Blue နဲ့အတူတူဟို training the warm up ပေါ့နော်အဲ့လိုမျိုးတက်ရတယ်အဓိကဒီဇက်ကောင်စရိုက်ကိုဟို prepare လုပ်တာပေါ့နော်ကြိုတင်ပြင်ဆင်ကြရတယ်အဲတဖွဲ့လုံးအတူတူဆိုတဲ့အခါကျတော့ဒီဇက်ကောင်စရိုက်တွေလည်းရင်ထဲရအောင်ကြိုပြီးလုပ်ထားရတယ်ဇက်ညွန်ရောနောက် Mike Chris နဲ့လည်းသူတို့ table reading ဆိုပြီးလေ့ချလုပ်ရတယ်အဝတ်စားအကုန်လုံးကသူတို့က shooting ကိုအဲ့တေးဥဆောင်ရဲ့စိတ်ကလေးပဲထည့်ပြီးလာရုံပဲကျွန်တော်အကုန်လုံးက production team ဘက်ကအကုန်စီစဉ်ပေးရပေါ့ဟုတ်ဟုတ်အဲသူတို့အတွက်ဒီ coach နဲ့တစ်ခါမှ train မလုပ်ဘူးပေါ့နော် master coach သူနဲ့အလိုတစ်ခါမှ train မလုပ်ဘူးတော့အဲ့ဒါသူတို့တကယ်ကိုအရန်တန်ဖို့ရှိရအတွေ့အကြုံမှာဟိုသူစီကအများကြီးပဲပညာဆရာဆရာလေးရလိုက်တယ်နောက်ပိုင်းကိုလည်းအဲ့လို training တွေဆက်တက်ခြင်းနဲ့စိတ်ကလေးဖြစ်သွားတယ်အဲ့လိုပြောဆိုကိုမသိသေးကိုမတက်သေးတာရအများကြီးပဲအဲ့တော့အဲ့ဒီဥစ္စာတွေကိုထပ်ပြီးဆက်တင်ယူခြင်းစိတ်တွေဖြစ်သွားတယ်အဲ့တော့နောက်ပိုင်းသူတို့ဟိုအခွင့်အခါခွင့်တင်ရင်ပေါ့နော်သူတို့ production နဲ့ကြရင်လည်းအဲ့လိုဟို actor တွေအကုန်လုံး train တာမျိုးပေါ်တော့ training ယူရမျိုးသူလုပ်ချင်ပါတယ်ဘာလို့ဆိုတော့အဲ့ခါကျတော့မှအချင်းချင်းလဲလို့အရန်သားလဲသွားတယ် actor တွေကလေတောင်းတဲ့တရားလို့ chemistry လဲကြိုပြီးတော့အဲတိဆောက်ထားပြီးသားဖြစ်သွားတဲ့ခါကျတော့ပြုံးဆောင်ရင်အလားပို့ပြီးတော့အများကြီးအကျိုးရှိမယ်လို့သူထင်တယ်ဟုတ်ဟုတ်အဲ့ဒီတော့အဲ့လိုတာဝန်တော့ရှိရပါတော့အဲ့ဒါကတော့ဟိုသူတို့တို့ကဘယ်ကားပဲဖြစ်ဖြစ်တာဝန်ရှိပါတယ်သူတို့မိမိထုတ်လို့ရတာထုတ်လို့ရတဲ့ကားမှမဟုတ်ဘူးအဲကိုနိုင်နဲ့ရိုက်မှမဟုတ်ဘူးတခြားဘယ်နဲ့ဘယ်သူနဲ့ပဲရိုက်ရသူတို့ကိုလာပေးတဲ့ဇက်ကောင်စရိုက်တစ်ခုပေါ်မှာသူတို့အမြဲအဲ့လိုစိတ်ထဲမှာကိုယ့်ကိုတာဝန်ရှိတယ်ဆိုပြီးအမြဲနာနာခိုင်းတယ်အဲ့လိုပေါ့နော်အဲ့ဇက်ကောင်ပြပြန်ဖို့ပြိတက်ကြည့်ရခါကျရင်အော်သူဒီဇက်ကောင်စရိုက်တော့သူစူးစမ်းရတာပဲဆိုတာမျိုးလေးအဲ့လိုဖြစ်အောင်သူအမြဲစူးစမ်းပါတယ်ဟုတ်အဲ့ပြိတက်တော့အဲ့လိုဟိုကြည့်ရတာအချိန်ပေးရတာတန်တဲ့ကားလေးတစ်ခါဖြစ်မယ်လို့တော့သူယုံပါတယ်ဘာလို့ဆိုတော့ဟိုပါဝင်တဲ့သူတွေအကုန်လုံးပေါ့နော်သူတို့ဒီမှာ actor ဆိုလဲ casting နဲ့ရွေးရတဲ့ acting တွေ actor တွေရောအကုန်လုံးကလေဟိုတေချာလေးဇက်ကောင်ဆိုင်ကိုကြိုတင်ပြီး pre production တေချာလေးလုပ်ထားတာဖြစ်တဲ့အတွက်ဒီကားလေးရုံတင်ရင်လည်းပြိတ္တဒီကြိုက်ကြနှစ်ချက်ကြအောင်မယ်လို့သူထင်တယ်ဟာအချစ်ပေါ့နော်အချစ်ကားမှမှတကယ်ကိုအဲ့လိုအချစ်အတွက်အဲ့လိုအာလူတွေကတန်းတောက်အရန်ချစ်လာချစ်ကြတဲ့ချစ်သူတွေမှာတန်းတောက်ပြန်လှန်ပေးဆက်တာတွေဆွန့်လွတ်တာတွေရောနှစ်နာခံတာတွေရောအဲ့လိုတကယ်ကိုပြိသက်အတွက်ခံစားချက်နဲ့ရှိုင်းပေးမယ့်အချက်ကလေးပါအဲသူကပေါ့နော်အကြမ်းမြင်လေးလာပေးတာလေရှင်ဟုတ်အဲသူတို့ပေါ့နော်အခုဒီကားပြရနဲ့သူတို့အဲဥပွားပေါ့နော်ဟိုဥပွားနဲ့တကားရိုက်မယ်ပေါ့နော်အဲတကားရိုက်မယ်ပြီးရင်သူတို့ထုတ်လို့ရကားရိုက်ပါမယ်ဟုတ်အဲပြော့တယ်ပြော့ပါတယ်ဘာလို့လဲဆိုတော့လေဟိုသူတို့ကအမြဲဟိုအဲ့လိုကိုကိုကိုနာနာခိုင်းနေရမှာအလုပ်လုပ်နေရတယ်လို့ထင်တာအဲ့လိုတခູ່ကိုအဲ့လိုအစ်စ်အစ်စ်ဒီပေါ်တော့ကိုမသိသေးတဲ့ပညာတွေထပ်တင်နေရလေသူပြောလေးပဲခုဒီကားမှာဆိုလဲသူတို့အတွက်တကယ်ကိုအဲ့လိုထူးထူးခြားခြား character လေးလောက်ခွင့်ရမယ်ပြီးတော့ဥပွားနဲ့ဆိုလဲအဲ့လိုပဲသူတို့အဲ့လိုဥပွားကလည်းအရန်တင်နေဆရာသမားပေါ့နော်သူဟိုကလေးစရိုက်တဲ့အချိန်ကပေါ့နော်အဲသူစရိုက်တဲ့20 21အဲ့လိုအရွယ်တည်းကသူအဲ့လိုပထမဆုံးလူကြီးတယောက်ဆောင်လုပ်တဲ့အဲရုပ်ရှင်ကားကြီးပေါ့နော်အေဒီယန်လက်သမီးဆိုဥပွားရိုက်တာဆိုတော့ဥပွားကလည်းတကယ်ဆရာသမားရင်းနေမှာပါတယ်အဲ့တော့ဥပွားနဲ့ကြာရင်လဲအများကြီး train ခံအောင်မောင်းခံအောင်ဆာကြိုတည်ရဲအဲဟုတ်သူတို့တေးကြရင်အကုန်လုံးပြန်ပြောပါမယ်မှာဟုတ်အဲကိုစားအရန် natural ဖြစ်တယ်ပေါ့နော်အရန်သဘာဝကြားတယ်အဲကိုစားအောင်စကြည့်ဘူးတာသူ deception မှာစကြည့်ဘူးတာပေါ့နော်စကြည့်ဘူးတော့အဲ့မှာတွေကအော်တော်တော်သဘာဝကြားတယ်ပေါ့နော်နောက်အဲ့လိုဟို acting လုပ်နေတာနဲ့မတူပဲနဲ့အဲ့လိုမျိုးတကယ်အပြင်မှာဖြစ်နေတဲ့ပုံစံမျိုးတွေပေါ့နော်အဲ့လိုဥမာစာရင်းတောင်းရင်လှုပ်လိုက်တဲ့ acting လို့ပါလို့အဲ့ဒါမျိုးပေါ့နော်သူဆိုတော့တစ်ခါကျရင်အဲ့ဒါကိုကိုအဲ့လို camera ရှိမှဆိုနေ camera awareness ရှိတယ်အဲအဲ့လို acting လုပ်နေတဲ့အချိန်မှာစားရတော့တာဆိုသိသဘာဝမကြောက်ကိုကိုမကြိုက်ဘူးပေါ့နော်အကိုစံတို့ဘာလို့ကြောက်အဲ့လိုမျိုးတစ်ခုလှုပ်ရင်းကြိုင်ရင်ကို daily life ကိုလှုပ်ရင်းနဲ့လှုပ်လိုက်တဲ့ idea နဲ့ရမ်းသဘာဝကြောက်ဟုတ်